အားလုံးမင်္ဂလာပါ Creative Coder အနေဖြင့်ကျွန်တော်တို့လိုက်ပါတယ်ဒီဗီဒီယိုလေးမှာကျွန်တော်ထပ်ပြီးတော့ရှင်းလို့ပြပါမှာကကျွန်တော်ရဲ့ဒီ ဘာကြောင့်ဒါကြီးကိုတုံးတာလဲအဘယ်နေရာမှာကျွန်တော်တုံးလို့ရလဲပြီးတော့ကျွန်တော်ရဲ့ထုံးစံအတိုင်းပဲဘာကြောင့်ကျွန်တော်ဒါကိုလေ့လာဖို့လိုတာလဲဆိုတာကိုကျွန်တော်မသိပါဘူးဆိုတော့ကျွန်တော်ရဲ့ထုံးစံအတိုင်းပဲကျွန်တော်ဒါကိုကျွန်တော်အကြောင်းစားတွေပြန်သင်တဲ့အခါမှာကျွန်တော်အမြဲတမ်းသုံးတဲ့နည်းလမ်းလေးဖြစ်တယ်ဘာကြောင့်ဒါကိုကျွန်တော်တို့သင်ရလဲဆိုတော့မသိဘူးဆိုလို့ရှင်ဒါကိုဘယ
programming interface လို့ပြောရင်နားလည်မှာမဟုတ်ပါဘူး။ဆိုတော့ပို့ပြီးနားလည်ရလွယ်အောင်ကျွန်တော်မိတ်ဆွေရှင်းပြမယ်။ API ဆိုတော့ကျွန်တော်လွန်မြင်းကြည့်ရအောင်။ကျွန်တော်စားသောက်ဆိုင်တစ်ခုရှိမယ်။အဲဒီစားသောက်ဆိုင်တစ်ခုမှာသူ့ရဲ့မိဖို့ကြောင်းရှိမယ်။စားသောက်ဆိုင်တစ်ခုရဲ့ဒီ customer ရှိတဲ့ဘက်ခြံကိုကျွန်တော် front end လို့မြင်မယ်။မိဖို့ကြောင်း back end လို့မြင်မယ်။ဆိုတော့ဒီ front end နဲ့ back end ကြားထဲမှာကျွန်တော်ချိတ်ဆက်ပေးဖို့အတွက်ကြားထဲမှာ API ကိုသုံးတာပါပဲ။ဒါပါပဲတကယ်တမ်း။ဆိုတော့ဒါဆိုရင်အဲဒီချိတ်ဆက်ပေးတဲ့လူကစားသောက်ဆိုင်မှာဆိုဘူးဖြစ်မလားဆိုရင် waiter တွေပေါ့။so waiter ရဲ့ဘာလို့ပြီးလဲဆိုတော့ front end back က request တို့မဟုတ် user တို့မဟုတ် customer မှားလိုက်တဲ့ပစ္စည်းတွေကို back end ဆီကနေသွားပြီးယူလာတယ် back end ဆီမှာ user မှားလိုက်တဲ့ information နဲ့ပြောတယ်ပြီးရင်မိဖို့ကြောင့်လည်းသက်ဆိုင်ရာဟင်းပွဲတွေကို front end ဆီကိုပြန်ယူလာတယ်ဒါမျိုးနည်းလမ်းအောင်ပဲကျွန်တော်တို့ API လို့ခေါ်တာပါဆိုတော့ API ဆိုတဲ့ကိစ္စကဘာလဲဆိုလို့ရှိရင်ကျွန်တော်တို့အုံနာပြောရတဲ့အတိုင်းပဲ HTTP request တွေကိုသုံးပြီးတော့ကျွန်တော်ရဲ့ browser တွေမှာကျွန်တော်ရဲ့ browser ဘက်က customer တို့မို့ client က request လုပ်လိုက်တဲ့ data တွေကို back end ဆီမှာသွားပြီးတော့တောင်းတယ်ပြီးသက်ဆိုင်ရာ data တွေကို back end နဲ့ပြန်ယူလာပြီးတော့ front end ဆီမှာပြန်ပို့ပေးတယ်ဒါ API မှာပဲအဲ့လောက်ထိကိုရိုးရှင်းပါတယ်ဒါမှမဟုတ်ကျွန်တော်အုံနာပြောလိုက်တဲ့အတိုင်းဒီနေရာမှာကျွန်တော်တို့ query question က cover မဖြစ်သေးပါဘူးဘာကြောင့် API ကိုသုံးဖို့လိုရလဲဆိုတော့ဟုတ်ပြီကျွန်တော်တို့အုံနာဒါပြောရတဲ့အခါမှာနည်းနည်းလေးတော့ cover ဖြစ်သွားရဲဆိုပေမဲ့ဒီ API ရဲ့အဓိက usage ကပေါ်လာလားဆိုတော့မပေါ်သေးဘူးအဓိက API ရဲ့အဓိက reason သုံးနေရတဲ့အသက်ချက်ကဘာလဲဆိုလို့ရှင် website တွေရေးတယ် mobile application တွေရေးတယ် desktop application တွေရေးတယ်ဒါပေမဲ့တကယ်တမ်းကျွန်တော်တို့ဆက်သွယ်ရတဲ့ back end ကကြတော့တကယ်တမ်းကတစ်ခုတည်းပဲရှိတင်တာပါဆိုတော့အဲ့လိုမျိုးတစ်ခုတည်းရှိမယ်လို့သတ်မှတ်ပြီးတော့ထားထားတဲ့ infrastructure မှာဆိုလို့ရှင်ကျွန်တော်တို့က API တွေကိုမသုံးမဖြစ်သုံးအောင်သုံးရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အနေနဲ့front end ဒီ client side တွေဖြစ်တဲ့ website ပြီးရင် mobile app desktop app အဲ့ဒီကနေ request လုပ်လိုက်တဲ့ data တွေက back end တနေရာတွေကိုသွားမယ်ပြီးအဲ့ back end တနေရာတွေကနေပြီးတော့ပြန်ပြီးတော့သက်ဆိုင် client side ကိုပြန်ပို့မယ်ဒါမှ data ရဲ့ consistency ဖြစ်မှာပါဆိုတော့အဲ့လိုနေရာတွေမှာ API ကိုအဓိကသုံးရတယ်ဆိုတော့ကျွန်တော်တို့နေအဓိက API နဲ့ကဘာလို့ပြီးတာလဲဆိုရှင်းရှင်းလေးပဲ back end မှာကျွန်တော်တို့က route လေးတွေတက်မှတ်ထားပြီးတော့ဒီ route ကိုလာလို့ရှင်ဒီ information တောင်းလာခင်ဒီ data ပြန်ပေးပါဒါမျိုးတွေ define လုပ်ပေးရတာ API ပါပဲဆိုတော့အဲ့လိုမျိုး route လေးတွေအဲ့လိုမျိုး URI လေးတွေကျွန်တော်တို့တက်မှတ်ထားလိုက်ခြင်းအပြင်ကျွန်တော်တို့ရဲ့ဒီ client side ဘက်ကနေပြီးတော့အဲ့ route ကိုလာမယ်ပြီးဒီ data ပေးပါလို့တောင်းလိုက်ဆိုလို့ရှင်သက်ဆိုင် data ပြန်ရလာလိမ့်မယ်အဲ့လိုမျိုးပဲကျွန်တော်တို့ရဲ့ client side နောက်တစ်ခုဖြစ်တဲ့ mobile app ဖြစ်ဖြစ် web app ဖြစ်ဖြစ် desktop app ဖြစ်ဖြစ်အဲ့ route ကိုလာတဲ့ကျွန်တော်ဦးနာပြောတဲ့ data ရလာပါလိမ့်မယ်ဆို data consistency လည်းဖြစ်သွားမယ် data တွေကမှန်မှန်ကန်ကန်လည်းကျွန်တော်ရဲ့ application သုံးခုလုံးမှာပြနေပါလိမ့်မယ်ဒါ API ပါပဲဆိုတော့ဟုတ်ပြီအဲ့ဒါဆိုလို့ကျွန်တော်တို့ API ကိုဘာကြောင့်သုံးရလဲဆိုတော့ why question ဒီနေရာမှာစပြီးတော့ cover ဖြစ်သွားပြီအဓိက why question ကဘာကြောင့်လဲဆိုတော့တစ်ချက်ပဲကျွန်တော်တို့အနေနဲ့ data consistency ဖြစ်ဖို့ကတစ်ချက်ပြီးတော့ကျွန်တော်ရဲ့ဒီ client side web app တွေ mobile app တွေပြီးတော့ desktop app တွေအားလုံးမှာကျွန်တော်တို့ဆက်သွယ်ရလွယ်ကူတဲ့ back end တနေရာနဲ့ထားထားခြင်းနဲ့အခြားတစ်ချက်အဲ့ဒါကျွန်တော်တို့ API ကိုသုံးတာပါ။ဆိုတော့အလောက်သိပြီဆိုလို့ရှိရင်ကျွန်တော်တို့စပြီး demo လေးနေနဲ့ပြကြည့်မယ်။maybe ကျွန်တော် creative code website ကိုပဲသွားကြည့်အောင်။တကယ်တော့ကျွန်တော်တို့ဘယ် website ကိုပဲသွားကျွန်တော်တို့ API ဆက်သွယ်မှုတွေရရှိနေတာပါပဲ။ဆိုတော့ဒီ website တစ်ခုက event ကျွန်တော်တို့ဒါ mobile app တွေ desktop app တွေမရှိနေဘူးဆိုရင်တော့မှ API ကသုံးအောင်သုံးတာရတယ်။ဘာလို့လဲဆိုတော့သူ့ရဲ့ data တွေကို back end ဆီကသွားတောင်းမှုအတွက် API ကိုသုံးပြီးတောင်းတာရမှာလို့ပဲ။အခုနကကျွန်တော်ပြောတဲ့ example လေးမြင်ကြည့်လိုက်ပါကျွန်တော် creative coder mm.com ဆိုပြီးဝင်လာလိုက်ပြီဆိုလို့ရှင်ဒါ browser မှာကျွန်တော်ရဲ့ user တို့မှာကျွန်တော်ရဲ့ customer ကဒါစားသောက်ဆိုင်မှာဟင်းပွဲမှားလိုက်တဲ့ပုံစံနဲ့တူပါတယ် okay creative coder mm.com ဟင်းပွဲမှားလိုက်ပြီသက်ဆိုင်ရာ back end ကိုတွားတယ် creative coder ရဲ့ back end ကိုတွားတယ်တွားပြီးတော့ကျွန်တော်ရဲ့ back end မှာတွားတာကိုဘယ်လိုကြည့်လို့ရလဲဆိုတော့ဒီ network tab ထဲမှာကြည့်လို့ရပါတယ်ဆိုဒီ network tab ထဲမှာကျွန်တော်တို့က refresh လေးတစ်ချက်ပြန်လုပ်ကြည့်လိုက်ပါဒါဆိုပုံမြင်ရလာပါလိမ့်မယ်ဒီနေရာမှာကျွန်တော်စာပြီးတွေ့ရပြီ creativecoder.com ကိုဝင်လိုက်တဲ့အခါမှာကျွန်တော်တို့ဘာပြန်ပေးလဲဆိုတော့ကျွန်တော်တို့ဒီမှာ response နဲ့ html document တခုပြန်ပေးပါတယ်ဆိုတော့ဒီ html document ကြီးကဒါကျွန်တော်ရဲ့ api နဲ့ပြီးတော့ကျွန်တော်တို့ response နဲ့ပြန်ပေးလိုက်တာပါ
So, the response ကကျွန်တော်ရဲ့ back end နေပြီးတော့ hand ဘွဲကိုယူလာပေးတာ ਨੇ တူပါတယ်။ So, သဘောတရားကဂျာထဲမှာထွက်သွားတဲ့ဒီ request connection ကဒါ http request လို့လည်းခေါ်တယ်။ဒီကောင်က API မှာပဲတကယ်တော့ဆိုတော့ဘယ် website ကိုပဲသူက API လို့ခေါ်တဲ့သဘောတရားရှိပြီးသားပါဒါမိတ်ဆိုတော့အချိန်မှာစပြီးတွေ့နေရပါပြီ okay ထပ်ပြီးတော့ကျွန်တော်နည်းနည်းလေးဒီမှာ code လေးတွေဖတ်ကြည့်အောင်ဆိုတော့ API ထဲမှာတွေ့ရတိုင်းမှာကျွန်တော်ရဲ့သက်ဆိုင်ရာ load တဲ့ file နဲ့ information နဲ့ HTML document နဲ့အကုန်လုံးယူလာပေးတယ်နော်ဆိုတော့ဒီ API နေအားလုံးမှာကျွန်တော်ယူလာပေးတဲ့ high တွေကမှကို load တဲ့ဟာကိုသုံးပြီးတော့ကျွန်တော်ရဲ့ website မှာ data ကိုထိုးပြရတာပါပဲဆိုတော့ကျွန်တော်ဒီနေရာလေးမှာထပ်ပြီးတော့နည်းနည်းအောက် scroll လုပ်ပြီးကြည့်ကြည့်အောင်ဒီမှာကျွန်တော်ရဲ့ load တဲ့ dev ပုံတွေကအစားကွာအကုန်လုံး API ယူလာပေးရတာဆိုတော့ website တစ်ခုမှာတုံးမဲ့ဓာတ်ပုံတွေအားစ download ချသွားတာတကယ်တမ်း API နဲ့သွားရတာပဲ okay အဲ့တော့ကျွန်တော်တို့နည်းနည်းလေးထပ်ပြီးတော့စမ်းသပ်ရလွယ်ကူအောင်ထပ်ပြီးတော့ကျွန်တော်ကြည့်ကြအောင်နောက်ထပ် route လေးတစ်ခုသွားကြည့်မယ် maybe ကျွန်တော်ဒီမှာ fetch/hhr ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ပြီးရင်ဒါလေး client clear လောက်လိုက်မယ်ပြီးရင် maybe post ကိုဖြစ်ဖြစ် courses ကိုဖြစ်ဖြစ်ကြိုက်တဲ့ route ကိုသွားပါကျွန်တော်လေ့လာကြည့်ချင်လို့ပါဆိုတော့ post ကိုသွားလိုက်မယ် okay ရောက်ပါပြီဒီမှာကြည့်ပါကျွန်တော်ရဲ့ post button နဲ့ data တွေပြန်ပေးပါဒါ API ပါပဲ so ဒါဆိုလို့ရှိရင်အုတ်ရှင်မှာဒီ API ဘာတွေပြန်ပြီးလဲဆိုတော့ကျွန်တော်တို့ဒါအခုမိတ်ဆိုတွေ့တာမယ်အဲကျွန်တော်ရဲ့ text stack ကဒါ inertia js ကိုသုံးတာဖြစ်တဲ့တကြောင် inertia နဲ့ sign နဲ့ data structure တွေနဲ့ပြန်လာတာပေါ့နော်တကယ်တမ်းဒီနေရာမှာကျွန်တော်တို့ data တွေကဘယ်လိုမှမဆိုဖြစ်နိုင်လေကွာကျွန်တော်တို့ post data တွေပဲဆွဲထုတ်ပြီးတော့ database ဆွဲထုတ်ပြီးပြန်ပေးရမျိုးတွေလည်းဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော်ရဲ့ဒါ text stack ကမတူတဲ့တကြောင်ဒီနေရာမှာ API ဘာပြန်ပြီးလဲဆိုတော့ဒီ route ကိုဝင်လာတဲ့အခါမှာအဲကျွန်တော်ရဲ့ဒီ view js expression အသုံးချလို့ရမယ့် prop တွေပြန်ပေးတာတို့ပြီးလို့ရှိရင်ကျွန်တော်ရဲ့ဒါ runner ချမဲ့ component name ကိုပြန်ပေးတာတို့ပြီးရင်ကျွန်တော်ရဲ့လက်ရှိရောက်နေတဲ့ URL plan ကြောင်းပြန်ပေးတာတို့ဒီလောက်တွေကို API လောက်ပြီးသွားပါတယ်ဆိုတော့ route တစ်ခုချင်းညီသွားတဲ့အခါမှာကျွန်တော်ရဲ့ API ဒါမျိုးတွေကျွန်တော်တို့သက်ဆိုင်တဲ့ data တွေပြန်ပေးတဲ့လုပ်ဆောင်ချက်ကိုသူကလုပ်ပေးရဲဆိုတော့ကျွန်တော်တို့လိုချင်တဲ့ data တွေရလာတယ်ပြီးတော့ထိုးပြလို့ရပါတယ်ဒါ API ပါပဲ okay ဆိုတော့ now တစ်ချက်ကျွန်တော်အနေနဲ့ API နဲ့နောက်ထပ်အဓိကသုံးရတဲ့ reason ကဘာလဲဆိုတော့ကျွန်တော်ရဲ့ program သို့မဟုတ်ကျွန်တော်ရဲ့ website ကနေပြီးတော့တချို့ feature တွေကိုတခြား third party website တွေမှာအသုံးချလို့ရအောင်ကျွန်တော်တို့က integration လုပ်လို့ရအောင်ဖွင့်ပေးခြင်းလာဆိုရင်လည်း API နဲ့သုံးပြီးတော့ဖွင့်ပေးရပါတယ် maybe ဆိုပါဦးကျွန်တော်တို့ကကျွန်တော်ရဲ့ website ရှိတယ် creative folder mm.com ရှိတယ်ဟုတ်ပြီအဲ့ creative folder mm.com မှာ maybe ကျွန်တော်က API တစ်ခု set ပို့ပေးမှာဆိုပါဦး /api/ say creative coda student name ဆိုပါဘူးအဲဒါဆိုလို့ရှင်ကျွန်တော်တို့ဒါဆိုလို့ရှင် d route လေးကိုဝင်လာတဲ့အခါမှာကျွန်တော်တို့ရဲ့ creative coda မှာရှိတဲ့ចောင်းသားတွေရဲ့နာမည်တွေကျလာတဲ့ api တစ်ခုလုပ်မယ်ဆိုပါဘူးဒါဆိုရင်ကျွန်တော်တို့က maybe ကျွန်တော်ရဲ့သုံးသားရဲ့ back end တစ်ခုရှိမယ်ပေါ့ကွာအဲ laravel ဖြစ်ဖြစ်မယ်ဒီ django ဖြစ်မယ်စသဖြင့်ပေါ့အဲ့ဒီ back end ဘက်ကနေပြီးတော့ database ထဲကနေ creative coda ရဲ့ចောင်းသား data တွေဆွဲထုတ်တဲ့အလုပ်တွေလုပ်ထားမယ်ပြီးရင်ဘယ်အချိန်မှာဒီကောင်ကပြန်ပြီးပေးမလဲဆိုတော့ d route ထဲဝင်လာတဲ့အခါမှာ data ကိုပြန်ပေးမယ်အဲဒါမျိုးလောက်လိုက်ချင်အပြင်ကျွန်တော်တို့ကဒီ API တစ်ခုရလာပြီဒီ API ကိုကျွန်တော်တို့က publicly ကျွန်တော်တို့ဖွင့်ပေးရမှာဆိုလို့ရှိရင်ကျွန်တော်ရဲ့ creative coder ចောင်းသားတွေကိုတခြား website တွေကယူသုံးနေတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ creative coder database ကြီးကသူတို့သိစရာမလိုဘူးကျွန်တော်တို့ယူသုံးဝင်ပေးရတဲ့ API ကိုသူတို့ယူသုံးရပါတယ်ဒါမျိုးနည်းပညာနဲ့ကျွန်တော်တို့ဖွင့်ပေးလိုက်လို့ရတယ်ဆိုတော့ third party service တွေက API တစ်ခုနဲ့တစ်ခုပေါ် depend နေဖြစ်နေပြီးတော့ကျွန်တော်တို့ကdata sharing အပိုင်းနေလုပ်တယ်ပြီးတော့တချို့ feature တွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဒီ calculation လောက်ရမယ်လို့ဆိုရင်အများကြီးရှိတဲ့ဟာမျိုးတွေကိစ္စရဆိုလို့ရှိရင် API နဲ့ service ပေးတာမျိုးတွေလုပ်တယ်ဥပမာနဲ့ပြောရမယ်ဆိုလို့ရှိရင် maybe ကျွန်တော်တို့open weather map ဆိုတဲ့ကောင်ဆိုပါလို့ဒီကောင်ဆိုတဲ့သဘောတည်းအတူပဲကျွန်တော်တို့ဥနာပြောရတာ weather နဲ့ sign နဲ့ focus လောက်ရတဲ့အပိုင်းနဲ့ပတ်သက်ပြီးတော့သူတို့က API နဲ့ support ပေးရတယ်ဆိုတော့သူတို့က API နဲ့ဆိုရင်ဝယ်သုံးရမျိုးတွေရှိတယ်ဆိုတော့ကိုယ်အနေနဲ့ service တွေလုပ်ချင်လဲ API နဲ့ service မျိုးတွေလုပ်လို့ရတယ်ပြောချင်တာကကျွန်တော်ရဲ့ API တစ်ခုကိုအခုနပြောတဲ့လူတကာအလွယ်တကူလုပ်လို့မရတဲ့ calculation algorithm တွေကျွန်တော်တို့ရေးတာမယ်ဥပမာနဲ့ပြောရမယ်ဆိုလို့ရှင်ဟို weather ပုံစံမျိုးပေါ့ကျွန်တော်ရဲ့လက်ရှိဒီနေရာဒီ data မှာဖြစ်နေတဲ့ weather temperature ကိုကျွန်တော်တို့ကအလွယ်တကူသိနိုင်အောင်ဒီ API support ပေးမှာဆိုပါဘူးဒါဆိုရင်ကျွန်တော်တို့ကဒီ weather API ကိုသုံးလို့ရတယ်အဲဒါမဲ့ဝယ်သုံးရမယ်ဒါမျိုးသူတို့ကလုပ်ထားလို့ရတယ်ဆိုတော့သူတို့ဆိုဝယ်သုံးရတဲ့ဟာမျိုးလေးပါတယ်။အဲဝယ်သုံးရတဲ့နေရာမှာတချို့တွေကဘလို့ပိတ်ကြလဲဆိုတော့ဒီ API ကို10မိနစ်အတွင်းဘယ်နှခါခေါ်ဝင်ရှိပါတယ်။အဲဒီအကြိမ်ရေတွက်တာများသွားပြီဆိုလို့ရှင်ပတ်စံပို့ပေးရပါမယ်။ဒါမျိုးရင်လည်းသူတို့ကကာဗလုတ်ပြီးတော့သူတို့ရဲ့ service ကိုချပြီးတော့ဆိုတော့ဒါမျိုးလောက်လိုက်ချင်းအပြင်ကျွန်တော်တို့ကဝယ်သုံးတဲ့ sign နဲ့ algorithm တွေပါရညာတွေအားလုံးကိုအစအဆုံးကိုယ်တိုင်ရေးစရာမလိုတော့ဘူး။ကိုယ့်ရဲ့ application တွေမှာကိုယ်တိုင်ဒီ API ကိုယူသုံးလိုက်ရတဲ့ data တခါတည်းပြလို့ရပါပြီ။ဆိုတော့ဒီလိုနည်းပညာတွေကိုအသုံးပြုပြီးတော့ကျွန်တော်တို့ API ကိုအဓိကဒီ reason တွေကြောင့်ကျွန်တော်တို့သုံးတာပေါ့နော်ဆိုတော့အဲ့လောက်ကိုသိပြီဆိုလို့ရှင်ကျွန်တော်တို့ API နဲ့ပတ်သက်ပြီးတော့တော်တော်လေးကာဗာဖြစ်သွားပြီလို့ပြောလို့ရတယ်ဆိုတော့လက်တွေ့မှာအသုံးအများဆုံးကျွန်တော်တို့ API ဒီ
connection လုပ်တဲ့အပိုင်းနဲ့ပတ်သက်ပြီးတော့သုံးတဲ့ဟာနှစ်ခုရှိရပါတော့ပထမတစ်ခုကတော့ REST API နဲ့နောက်တစ်ခုကတော့ GraphQL API ပါ So REST API နဲ့ GraphQL API မှာဘာကွာလဲပေါ့ဒါလေးပါတစ်ချက်ပြောပါမယ် REST API ကအဓိကလုပ်ပေးတာကတော့ရှင်းတယ်ကျွန်တော်တို့အခုနသိခဲ့တဲ့ concept အတိုင်းပဲ D route ထဲဝင်လာခဲ့လို့ရှင် D data တွေပေးပါဒါမျိုးကျွန်တော်တို့ကလုပ်ထားတာပေါ့နော်ဆိုတော့ d route ထဲဝင်လာခဲ့ရင် d data ပေးပါဒါမျိုးလုပ်ထားတယ်ဆိုတော့အဲ့ဒီအတွက်ကြောင့် d route ထဲဝင်လာတဲ့ခါမှာကျွန်တော်တို့က d data ပေးပါဆိုတဲ့ခါမှာအဲ့ပေးတဲ့ data ကကျွန်တော်ရဲ့ client side ဘက်ခြမ်းမှာလိုအပ်တာတွေရောမလိုအပ်တာတွေရောပါလာတာမျိုးတွေရှိနိုင်ပါတယ်ဆိုတော့ကိုလိုအပ်တာတွေပဲတီးတန့်ပေးဖို့အတွက်ကျွန်တော်တို့က API တစ်ခုတွေရေးနေလို့လိုက်မယ် REST API ကဒါအားနဲ့ကြလို့လည်းပြောလို့ရတယ်အားတကြလို့လည်းပြောလို့ရတယ်ဒါဘယ်လိုပြောပြောပေါ့နော်အဓိကတော့ REST API ကသွားတဲ့ flow အတာမျိုးပဲကိုယ့်အစီမှာ API တစ်ခု define လုပ်ရအောင်ဆိုလို့ရှင်ဒီဘက်ကကျွန်တော်တို့ request လုပ်လို့ရှင်အဲ့ဒီ define လုပ်ရတဲ့ data အတိုင်းပဲပြန်ပေးတယ်ဒီဘက်ကလိုသည်ဖြစ်စေမလိုသည်ဖြစ်စေကျွန်တော်တို့ view side ပြန်ပေးတယ် GraphQL ကျတော့အလိုမဟုတ်တော့ဘူးကျွန်တော်တို့ request လုပ်ကြတဲ့ကကျွန်တော်ရဲ့ request ပတ်ချမ်းကနေပြီးတော့ d data structure အတိုင်းလိုချင်ပါဆိုပြီးတော့ကျွန်တော်ရဲ့ API ပို့လိုက်လို့ရတယ်ဆိုတော့ကျွန်တော်တို့ user တယောက်နဲ့ information တောင်းမယ်ဆိုလို့ရှင် user pin user ရဲ့ name ရဲ့ email ပဲလို့ကျွန်တော်ချက်တာမပေးနဲ့ဒါမျိုးပြောလိုက်လို့ရတယ်။ဒါဆိုလို့ချင်းသူပြန်လာတဲ့ data ကလည်း user ရဲ့ name နဲ့ email နဲ့ပဲပါတဲ့ object လေးဖြစ်ပြန်ရောက်လာပါလိမ့်မယ်။ဆိုတော့ဒါမျိုးဒီပြန်လာတော့တွေ့ရတယ်ဆိုတော့ GraphQL ဘာအတွက်သုံးကြလဲဆိုတော့ question ဆက်သွားကြအောင်။အဓိကသုံးရတဲ့ reason တစ်ခုပဲ။ကျွန်တော်တို့အခုက mobile application တွေ web တွေ desktop တွေဒါမျိုးတွေရေးတဲ့အခါမှာ GraphQL အရန်မိုက်ပါတယ်။ဘာကြောင့်အရန်မိုက်ပါလဲဆိုတော့ performance ကြောင့်။ကျွန်တော်တို့အခုက client side ဘက်ခြမ်းကနေသို့မဟုတ်ကျွန်တော်ရဲ့ mobile app တို့ web တို့ desktop တို့ကနေပြီးတော့ဆက်သွယ်တဲ့အခါမှာကိုလိုချင်တဲ့ကိုလိုအပ်တဲ့ဟာတွေကိုပဲအဓိကတောင်းဆိုလို့ရပါတယ် GraphQL ရဲ့အားတရကအဲ့ဒါပဲဒါပေမဲ့ REST ကရတော့အလိုမဟုတ်ဘူးကျွန်တော် REST ကိုသုံးလဲမရတာတော့မဟုတ်သုံးလို့ရတယ်ဒါပေမဲ့ REST ကိုသုံးလိုက်မှဆိုလို့ရှင်ကျွန်တော်တို့ define လုပ်ရတဲ့ API ဒီ data ပြန်ပေးမှပြောရလို့ရှင်လိုသည်ဖြစ်စေမလိုသည်ဖြစ်စေပြန်ပေးပါလိမ့်မယ်ဒါ REST API ဆိုတော့ဒီလောက်သိပြီဆိုလို့ရှင် Microsoft အနေနဲ့ Ocean မှာကျွန်တော် REST API နဲ့ GraphQL API ဘာကွာခြားလဲဆိုတာကိုသိပါမယ်လို့ယူဆတယ်ဆိုတော့ကျွန်တော်ရဲ့ဒီနေ့ knowledge sharing video လေးကိုကျွန်တော်ဒီမှာပဲရချင်ပါတယ်အဲ့ဒါကတော့ဆရာကျွန်တော်ပြောချင်တာကကျွန်တော်ရဲ့ creative folder မှာကျွန်တော်လက်ရှိဒီအပတ်ထဲမှာကျွန်တော်တို့အာ website deployment course လေးရဲ့ laravel course လေးရဲ့ပြီးတော့ react course ရဲ့ javascript course ရဲ့၄ခုပေါင်းပြီးတော့ကျွန်တော် discount ပေးတာလေးလည်းကျွန်တော်တခါတည်းတင်ကောင်းပါချင်ပါတယ်အဲဒါလေးက combo package discount ဖြစ်ပါတယ်ပေါ့နော်ကျွန်တော်အရင်တခါကလည်း view နဲ့ပတ်သက်တဲ့ text set အတွက်ကျွန်တော်လုပ်ခဲ့ပေးပူတယ်အခုက react နဲ့ပတ်သက်တဲ့အပိုင်းပေါ့ဆိုတော့ဒါမျိုး combo ကတစ်နှစ်မှာနှစ်ခါရှိပါတယ်ဆိုတော့ဈေးအများကြီးလျှော့ပေးထားတဲ့ကျွန်တော် package တွေကျွန်တော်လုပ်ပေးထားတာပါဆိုတော့ကိုယ်အနေနဲ့ဘလို့လူတွေဆိုလို့ရှိရင်ဒါလေးကိုတက်ရောက်လို့ရမှာလဲဆိုတော့အဲမိတ်ဆွေကဒါ HTML CSS ပြီးထားတယ်အာ JavaScript ကိုလည်းစလုပ်ချင်တယ်ပြီးရင် web development နဲ့ sign နဲ့လမ်းကြောင်းမှာ text တစ်ခုကိုကိုကိုရန် project တစ်ခုကိုအစအဆုံးရေးသားနိုင်ချင်တယ်အဲ domain တွေပါတယ်ဝယ်ပြီးတော့ server ဝတ်တင်တဲ့ level ထိရောက်ချင်တယ်ဆိုလို့ရှိရင်အာကျွန်တော်တို့ဒီ text set ကိုလေ့လာလို့ရပါတယ်ဆိုတော့ဒါလိုအပ်တဲ့လမ်းကြောင်းတစ်ခုလုံးကျွန်တော်ဖွင့်ပေးထားတာပါပဲဆိုတော့ကိုယ်အနေနဲ့ HTML CSS ရပြီဆိုလို့ရှိရင်ကျွန်တော်ရဲ့ landing page မှာလည်းကြည့်လို့ရတယ်နော်ဒီမှာကျွန်တော် JS သွားမယ် React သွားမယ် Laravel သွားမယ်ပြီးရင် website deployment ကိုလေ့လာမယ်အချိန်အားဖြင့်ဆိုလို့ရှိရင် maybe ကျွန်တော် site ထဲလေးလလောက်ကြာလောက်ပါတယ်ဆိုတော့အဲ့ဒီလလောက်ပြီးသွားပြီဆိုလို့ကျွန်တော် Microsoft ကိုယ်တိုင် website တစ်ခုကိုအာကိုယ်တိုင်အစအဆုံး back end ကို front end ကိုရေးပြီးတော့ကိုယ်တိုင် deployment step တွေအားစလုပ်တတ်သွားပါလိမ့်မယ်ဆိုတော့ cost တွေကကျွန်တော်တို့၄ခုပေါင်းပြီးတော့ combo package discount လေးပေးရတဲ့လိုမျိုးပဲတစ်ခုချင်းစီမှာလည်းကျွန်တော် discount လေးတွေပေးတာပါတယ်ဆိုတော့စိတ်ဝင်စားလို့ရှိရင် website မှာတွားပြီးတော့ကြည့်နိုင်သလိုကျွန်တော်ရဲ့ creative coder page မှာတင်ထားတဲ့ post လေးကလည်းကြည့်နိုင်ပါတယ်ဆိုတော့ video ကြည့်ရှုပေးတဲ့လူအားလုံးကျေးဇူးပါနောက်ထပ် video တစ်ခုမှာကျွန်တော်တို့ပြန်ပြီးတော့တွေ့ကြတာပါ